ီဝင်းနဲ့ trainer ကိုတို့ရဲ့အတန်ဆိုရင်တော့ရာဂိုင်းနှုံးများများတူအောင်ဆိုနိုင်ပါတယ်သူစမ်းစမ်းဝေဖန်ခံရတာမျိုးတော့မရှိပါဘူးသူများတွေမဝေဖန်ခင်ကတည်းကဟိုကျွန်တော်အဖေကိုတိုင်ကိုကလည်းဒီလိုအတန်မျိုးဆိုတာသဘောမကျပါဘူးမကျတဲ့အတွက်ကြောင့်မို့လို့စူတာတွေရိုက်တာတွေရှိတယ်အကြောင်းမို့လို့ကျွန်တော်ဒီအတန်ကိုလေ့ကျင့်ချင်တယ်ဆိုလို့ရှိရင်ခိုးပြီးတော့လေ့ကျင့်ရတယ်ပေါ့နော်ငငယ်လေးကတည်းကထူးထူးဆန်းဆန်းနေကိုချပြရတာလှုပ်ပြရတာအယံဝါသနာပါတယ်သူဆိုတော့စိတ်ဟိုစိတ်ထဲမှာဘလို့မှတော့သဘောမထားဘူးပေါ့နော်ဝေဖန်ခံရတာတွေတွေ့တယ်ဆိုလို့ရှိရင်လည်းဒါပေမဲ့အချက်ကျလက်ကျထောက်ပြတယ်ဆိုလို့ရှိရင်တော့တံပိုးထားပြီးတော့ပြင်ဆင်လိုက်တယ်ဒါပေမဲ့ဟိုကျွန်တော်ကိုယ်တိုင်၌ကမူရင်းတချင်းတွေကိုမူရင်းအခြားတာမပြတ်စေဘဲနဲ့ဒီဆိုချပြနေဦးမှာဆိုတော့အပေးတာလားဝေဖန်တာလားကတော့ကြည့်ရှုသူတိုင်းရဲ့အခွင့်အရေးပဲလीနော်ဟုတ်ကဲ့မိမအတန်နဲ့လူပြောတဲ့အခါမှာပထမဦးဆုံးအတန်အမျိုးအစားကိုမိတ်ဆက်ပေးပါရစေခင်ဗျာကျွန်တော်သုံးသွားတဲ့အတန်အမျိုးအစားကတော့ counter tenor လို့ခေါ်ပါတယ် counter tenor ရဲ့အကြောင်းကို Google တွေ YouTube တွေမှာလည်းအသေးစိတ်ကျေတဝန်းပေါ့နော်ရှင်းပြထားတာတွေရှိပါတယ်ဆိုဖြစ်သွားခဲ့တဲ့စိတ်ကူးလေးကိုပြောပါဆိုရင်တော့studio တွေမှာစိုးချင်ခဲ့တာကြပါပြီဆိုတဲ့အခါမှာဆိုလို့ရှိရင်လည်းအလုံးအတွက်ထူးထူးဆန်းဆန်းလေးလည်းဖြစ်မယ်ပျော်ရွှင်စရာလေးလည်းဖြစ်မယ်ပေါ့နော်အခုခေတ်ကာလကြီးမှာအသေးကွဲတဲ့ချင်းတွေထပ်ဆလို့ရှိရင်ပေါ့မင်္ဂလာရှိတဲ့ချင်းတွေနဲ့စပြီးတော့မိတ်ဆက်လိုက်တဲ့သဘောပါခင်ဗျာmusic video မှာယောက်ျားလေးပုံစံနဲ့မိန်းလေးအတန်ထွက်လာတယ်ဆိုတော့လေဒီလိုအန်အောသွားစီတာလည်းမဆန်ဘူးပေါ့နော်ဒါပေမဲ့ပထမဆုံးပြောခဲ့သလို vocal knowledge ရှိတဲ့သူမကျေပြန့်နေသေးတာလည်းပါမယ်ဒုတိယတစ်ချက်ကဒီလိုအတန်အမျိုးအစားကအတန်အမျိုးအစားအများကြီးရှိတဲ့အထက်မှာမှအရှားပါဆုံးဖြစ်နေတာလည်းပါမယ်ပေါ့နော်ဒါကြောင့်မို့လို့ဟိုဒီလိုတွေဝေဖန်ပြောဆိုကြတယ်လို့ပဲကိုနားလည်ပါတယ်ခင်ဗျာတချင်းတစ်ပုတ်ပေါ်မှာမူတည်ပြီးတော့မှမူရင်းအဆိုတော်ရဲ့အတန်နဲ့ဟန်လေးကိုတော့များသောအားဖြင့်တူအောင်ဆိုဖြစ်ပါတယ်တီနွဲယူဝင်းနဲ့ trainer ကိုတို့ရဲ့အတန်ဆိုရင်တော့ရာဂိုင်နှုံးများများတူအောင်ဆိုနိုင်ပါတယ်တင် जा ပေးခဲ့ပူတဲ့ဆရာတွေကတော့ဆရာတောင်းရဲ့ guitar maker ဆရာဦးနေဝင်းထွန်းတို့စီမthe vocal warm up the music theory တွေသင်ကြားခဲ့ပါတယ်သင်ကြားပေးတဲ့ဆရာတွေကလည်းမိမိရဲ့ကိုယ်ပိုင်အတန်ကိုရှာဖွေနိုင်လာအောင်ရဲ့အတန်ထုတ်စနစ်တွေ international note တွေနဲ့သင်ကြားခဲ့ရတော့ကိုယ်ခန္ဓာကိုယ်ကနေပေါ့နော်ဘယ်လိုအတန်ထုတ်ရမယ်ဆိုတာကိုသိလာတယ်ပေါ့နော်သိလာတဲ့အတွက်ဒီလိုအတန်မျိုးလေးတွေလည်းပို့ပြီးတော့မှစနစ်တကျထုတ်တတ်လေ့ကျင့်တတ်လာပါတယ်ခင်ဗျာတခြင်းတစ်ပုတ်သေးလို့တော့အတန်นี่အများကြီးတူအောင်တော့မဆိုနိုင်ပါဘူးပြောင်းပြီးတော့လည်းမဆိုနိုင်ပါဘူးပေါ့เนาะဒါပေမဲ့ဒီအဆိုတော့ဒီတချင်းဆိုလို့ရှိရင်တော့အတက်နိုင်ဆုံးတူအောင်ဆိုပါတယ်ဆိုဟန်နေတူအောင်ဆိုတယ်ဆိုတဲ့သဘောမျိုးပေါ့เนาะဒါပေမဲ့အတန်ချွတ်ဆွတ်တူသွားအောင်ဆိုနိုင်တဲ့အခြေချင်းမျိုးတော့မရှိသေးပါဘူးအခုဆိုလို့ရှိရင် Messenger ကနေလာပြီးတော့အတန်ကဟိုဟုတ်မဟုတ်ပေါ့နော်လာပြီးတော့ကိုတိုင်ကိုကြဆိုခိုင်းကြတဲ့သူတွေလည်းအများကြီးရှိပါတယ်အဲ့တော့တယောက်ချင်းစီလည်းဆိုပြဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေလဲဟိုတက်တည်ပြတဲ့အနေနဲ့ရောပြန်ပြီးတော့အမှတ်ရသွားစီခြင်းတဲ့အနေနဲ့ရောဆိုပြပြရစီခင်ဗျာမပြူပြူကိုအပေးဖြစ်ခဲ့တာဆိုရင်သူစပေါ်ကလေးကလိုပဲပြောလို့ရတယ်ဗျအကြောင်းကပွဲဒီအဆိုပွဲဒီမှာဆိုလို့ရှိရင်မပြူရဲ့အတန်နဲ့ရအောင်တူပြီးတော့ကိုဆိုဖြစ်ခဲ့တယ်ပေါ့နော်ဆိုပြီးတဲ့အခါတိုင်းမှာလဲဖြူဖြူဆိုပြီးနာမည်အတွင်လောက်အောင်အထီးကိုအပေးခဲ့တာပါကျွန်တော်ငငယ်တော့ဆိုလို့ရှိရင်စကားပြောတာကစမပြူနဲ့တူအောင်တချင်းဆိုရင်လဲမပြူနဲ့တူအောင်ဟိုကြိုးစားပြီးတော့ဆိုတယ်ပေါ့နော်ဆိုရတာလည်းအရင်သဘောကျတယ်ဘာလို့လဲဆိုတော့ तू ကအတန်ကြီးအများကြီးပြောင်းနိုင်တယ်လုံနိုင်တယ်အကြောင်းမို့လို့လေးစားအားကြလုံးလို့တူပါရင်ကနေမှကိုယ်ရဲ့မူရင်းအတန်တောင်ပျောက်သွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တင်ချားပေးခဲ့တဲ့ဇာတွေကကြတော့မိမိရဲ့မူရင်းအတန်ပြန်ပေါ်လာအောင်မိမိမူရင်းအတန်နဲ့ဆိုတတ်အောင်လေ့ကျင့်ပေးတာအကြောင်းမို့လို့အခုဆိုလို့ရှိရင်တော့မတ်ဖြူရဲ့အမူအရာလေးတွေအတန်လေးတွေကလွှမ်းမမှုကနေတော့တော်တော်များများလေးလွတ်မြောက်သွားပါပြီကျွန်တော်တို့ပြိုင်ပွဲတွေမှာဝင်ပြိုင်မယ်ဆိုလို့ရှိရင်လေဒိုင်းတွေကဆိုတော့မူရင်းဆိုတော့ရဲ့လောင်းရည်အောက်ကမပြတ်ဘူးဆိုလို့ရှိရင်အတန်ဘလောက်ပဲကောင်းကောင်းမကြိုက်ကြဘူးပေါ့နော်ဒါကြောင့်မို့လို့ကြိုးစားပြီးတော့အမူအရာလေးတွေအတန်လေးတွေကိုတော့ဖျောက်ပြစ်လိုက်ရပါတယ်ဒါပေမဲ့မဖြူတော့အခုတည်းတည်းအားပေးနေသေးပါပဲခင်ဗျ
ဟုတ်အာပထမဦးဆုံးရီမန်ချက်ကဟိုအစိုးရဖြစ်ချင်းခဲ့တာဒါပေမဲ့အခုဒုတိယရီမန်ချက်ဖြစ်တဲ့စာတင်တဲ့အလုပ်ကိုတော့လုပ်နေရတာပေါ့နော်အာဒါကလည်းပထမတစ်ချက်ကမျိုးရိုးမရှိတာရောအာအားပေးမှုမရှိတာလည်းပါတယ်ပေါ့နော်အာငငယ်တော့ဆိုလို့ရှိရင်ဒီ vocal သင်တန်းနေတက်ချင်တယ်ဆိုရင်စာတင်လို့ရလာတဲ့ပတ်စံလေးတွေကိုစုပြီးတော့မှအိမ်ကမသိအောင်ခိုးတက်ရတယ်ပေါ့နော်အဲ့ဒီလောက်ထိကိုအားမပေးတဲ့မိသားစုမျိုးတွေမှပါတယ်ပေါ့အခုကျွန်တော်ကထိုင်းနိုင်ငံမှာမာစတာတက်နေတာကြောင့်မို့လို့ဒီမာစတာဘွဲရပြီးသွားပြီဆိုရင်တော့ International Music တွေကိုသင်တဲ့အကြောင်းကိုဆက်ပြီးတော့ join ပြန်နိုင်အောင်တော့ရည်မှန်းထားပါတယ်ဟုတ်ကဲ့အခုမေးခွန်းကိုအခုစိတ်အခြေအနေနဲ့ပဲဖြေရမယ်ဆိုလို့ရှိရင်တော့ပြီးပါမှာပဲအခြေချဖြစ်ဖို့များပါတယ်ပြီးပါမှာအခြေချဖြစ်တယ်ဆိုတာကလည်းကိုကိုတိုင်းစာတင်တဲ့အရေးချင်းတွေတိုးတက်လာချင်တာရောပြပကိုထွက်ချင်တဲ့သူတွေကိုပြန်ပြီးတော့ကူညီနိုင်ခြင်းနဲ့ဒါရောရောပေါ့နော်အခုလိုမပြန်မီတဲ့မြန်မာ platform media နဲ့အတူဒီချိန်ကစ cover တချင်လေးကိုအပိတ်ခဲ့ကြတဲ့မိအတိမိတ်ဆွေတွေညီကိုမောင်နှမတွေဆရာတပည့်အပေါင်းတို့ကိုလည်းကျေးဇူးတင်ပါတယ်လို့ဆက်ပြီးတော့လည်းစောင့်မျှော်ကြည့်ရှုအားပေးပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ Thank you.